မင်္ဂလာပါရှင် Listeners Heaven Channel မှကြိုဆိုလိုက်ပါတယ်ကျမစာဖတ်သူမတ်စင်ဖြစ်ပါတယ်ရှင်ကျမအခုဖတ်ပြမယ့်စာအုပ်ကတော့ Father Marcian တက်ကျော်ရေးသားပြုစုသောတန်ရှင်သောမြေသူမဟုတ်ဂရီထားရမည် History of Holy Land ဖြစ်ပါတယ်အပိုင်း7ဖြစ်ပါတယ်ရှင်အခန်း15 Holy Land သို့မဟုတ်တန်ရှင်သောမြေအပိုင်း1Holy Land ဟူသည်အရှိအလဲပိုင်းဒေသရှိနေမြေနေရာတစ်ခုကိုရည်ညွှန်းခေါ်ဆိုထားခြင်းဖြစ်သည်။ဂျော်ဒန်မြစ်နှင့်မက်ဒီတေးရီးယန်းပင်လယ်ကြားရှိမြေနေရာများဖြစ်သည်။ယနေ့အစ္စရေးနိုင်ငံနှင့်ပါလက်စတိုင်းနေမြေများဂျော်ဒန်နိုင်ငံ၏အနောက်ဘက်နှင့်ဂျော်ဒန်မြစ်အရှေ့ဘက်ရှိနေမြေများလေဘနွန်တောင်ပိုင်းနှင့်ဆီးရီးယားအနောက်တောင်ဘက်နေမြေများကို Holy Land ဟူ၍ဂျူး၊ခရစ်ယာန်နှင့်မွတ်စလင်တို့ကသတ်မှတ်ထားကြသည်။ဤ Holy Land ၏ဘိုးကျမအဓိကနေရာမှာဂျေရုဆလင်မြို့တော်ဖြစ်သည်ဂျေရုဆလင်သည်ဂျူးများအတွက်အသင့်ရှင်းဆုံးမြို့တော်ဖြစ်ကာခရစ်ယာန်များအတွက်ယေရှုခရစ်တော်သခင်သာသနာပြုရာတည်ဆုံရာရှင်ပြန်ထမြောက်ရာဒေသဖြစ်၏အစ္စလမ်ဘာသာအတွက်မှာပရောဖက်မူဟာမက်ကောင်းကင်သို့ဘုရားဘူးနှစ်ကြိမ်ထွက်ခဲ့သည့် Isra and Miraj ဟူသောယုံကြည်မှုနှင့်သက်ဆိုင်လျက်တန်မိုးထားကြသည်Isra and Miraj Isra ဟူသည် Prophet Muhammad သည်မက္ကာမြို့မှဂျေရုဆလင်မြို့သို့ခရီးသွားခြင်းအကြောင်းညွှန်းသည် Muhammad သည်ကြီးမားသောဗလီကြီးတစ်ခုတွင်ဝတ်ပြုနေစဉ်ကောင်းငင်တမန် Archangel Gabriel ပေါ်လာပြီးသူနှင့်အတူအတောင်ပါကောင်းငင်မြင့်တစ်မျိုး Barak ပါလာသည်ထိုမြင့်မြန်ဖြင့် Muhammad အား El Aqsa ဗလီ El Aqsa Mosque ရှိရာနေရာသို့ခေါ်ဆောင်သွားလေ၏ထိုဗလီနေရာကဂျေရုဆလင်ဘေးမှန်တော်ရှိရာတောင်ကုန်း Temple Mount ဖြစ်သည်ထိုနေရာ၌ကောင်းကင်တမန် Gabriel ကမူဟာမက်အားစုံစမ်းခြင်းကိုပြုသည်မူဟာမက်ဆူတောင်းဝှေ့ပြုခြင်းပြုသည့်နေရာဟုဆိုသည်တမန်တော်မူဟာမက်ပြောပြသည်မှာကောင်းကင်တမန်သည်သူ့ထံသို့ဝိုင်းတစ်ခွက်ရေတစ်ခွက်နှင့်နှုတ်တစ်ခွက်ယူဆောင်လာရာသူကနှုတ်တစ်ခွက်ရွေးချယ်ခဲ့သည်ဆို၏ကောင်းကင်တမန်ကတင်သည်တဘာဝတတ်သောဖစ်ထရာကိုရွေးချယ်လေပြီလို့ဆိုသည်ထို့နောက်ဤပထမခီးစဉ်ကိုအစ္စရာဟုခေါ်သည်တဖန်ဒုတိယပိုင်း၌ကောင်းငင်တမန်ဂေဘရီယယ်ကသူအားကောင်းငင်ဘုံ9ဆင့်ကိုခေါ်သွားသည်ဟုဆိုသည်ဤခီးစဉ်ကိုမီရာ့ဂျ်လေကားဟုခေါ်တွင်သည်ဤကောင်းငင်ခီးစဉ်တွင်မိုဟာမက်သည်အာရန်အာဗရာဟံမိုးဇက်ယောဟန်ဘတ်တိစတာ၊ယေရှု၊ဂျိုးဆပ်၊အာရွန်၊အိုက်ထရစ်တို့နှင့်တွေ့ဆုံစကားပြောခဲ့သည်ဟုဆိုသည်။မူဟာမက်သည်ကောင်းကင်ဘုံ9ဆင့်ရှိတန်ရှင်းသောတစ်ပင် Holy Tree ရှိရာရက်သို့ဝင်ကားဖျားသခင်နှင့်တွေ့ဆုံသည်ဟုဆိုသည်။ထိုရက်ကိုကောင်းကင်တမန်ဂေဘရီယယ်ပင်သွားခွင့်မရပေ။အစ္စလာမ်တို့၏ရှေးထုံးအဆိုများအရဖျားသခင်သည်မူဟာမက်အားမွတ်စလင်တို့သည်တစ်နှစ်လျှင်အကျဉ်း90စုတောင်းရမည်ဟုညွှန်ကြားသည်သို့သောမိုးဆယ်နှင့်တွေ့ဆုံပြီးမိုးဆယ်ကတနည်းအကျဉ်း90သည်လူတို့အတွက်ခက်ခဲလာ၍ဖျားခင်အားပြန်လည်လျှောက်တင်လျှော့ချခိုင်းရန်အကြံပြုသည်ဖြင့်တမန်တော်မူဟာမက်ကဖျားခင်နှင့်တဖန်တွေ့ဆုံကတနည်း9ချိန်ဝိပုစုတောင်းရန်သဘောတူညီခဲ့သည်အာရန်သည်ဖျားခင်၏ပထမဆုံးပရောဖက်ဖြစ်၍မူဟာမက်သည်နောက်ဆုံးပရောဖက်ဖြစ်သည်ဟုမွတ်စလင်တို့ကယုံကြည်လက်ခံထားကြသည်ကောင်းကင်ခီးစဉ်မရာ့ဂျ်မစတင်မီမူဟာမက်၏ယင်မက်ကိုဖွင့်၍ဝီနီအတိုင်းရင်းနှစ်ဈေးကြောပေးသည်ဟုဆိုသည်ဤသို့ဖြင့်သူ၏နှလုံးသည်တန့်စင်ခြင်းခံရကာဉာဏ်ပညာအလင်းကျေးဇူးနှင့်ယုံကြည်ခြင်းစုကျေးဇူးများခံစားရရှိကာကောင်းကင်သို့တက်ရောက်ရန်အစဉ်နှင့်ဖြစ်သည်ဟုဆိုသည်ဤသို့တမန်တော်မူဟာမက်၏အစ္စရာနှင့်မရာ့ဂျ်ခရီးစဉ်အဆိုပြောများကြောင့်ဂျေရုဆလင်ရှိ Temple Mount ဗလီကျောင်းတော်သည်မွတ်စလင်တို့အတွက်တတိယအသံရှင်းဆုံးနေရာဖြစ်လာခဲ့ပေသည်။ El Aqsa ဗလီ El Aqsa Mosque El Aqsa ဗလီသည်ဂျေရုဆလင်မြို့တော်ဟောင်းထဲတွင်တည်ရှိသည်။ရွှေရောင်အမိုးဗလီဖြစ်ပြီး Dome of the Rock နှင့်ဘေးကျင်းကပ်တည်ရှိလေ၏။မူဟာမက်သည်
ဤနေရာတွင်၁၆လကြာသူ၏ရန်သူတို့ကိုရှောင်ရှားနေထိုင်စုတောင်းခဲ့သည်ဟုအစ္စလာမ်ရှေးထုံးများကဆိုသည်ခါပါပလီသည်ဆော်ရီအာရေဗျနိုင်ငံမကာမြို့ရှိတန်ရှင်းသောပလီအမြင့်မြတ်ဆုံးသောနေရာဟုမွတ်စလင်တို့ကသတ်မှတ်ခါဝိပုစုတောင်းတိုင်းခါပါပလီရှိရာသို့ဦးလှည့်စုတောင်းကြလေ၏ယခင်ကအယ်အခ်ဇာပလီသည်ခက်သေးသေးဖြစ်သည်တမန်တော်မူဟာမက်၏နောက်လိုက်တူဖြစ်သူမူဟာမက်အားစက္ကန်သူအူမာဆိုသူမွတ်စလင်ဘာသာရေးခေါင်းဆောင်ကဆောက်လုပ်ခဲ့ပြီးဦးမေယက်ကတိုးချက်ဆောက်လုပ်ခါသူ၏သားအယ်ဝါလစ်လက်ထက်905ခရစ်နှစ်၌အပြီးတက်ခဲ့သည်သို့သော946 AD တွင်ငရင်လှုပ်၍ပလီတစ်ခုလုံးပျက်စီးသွားပြီးအသစ်ပြန်ဆောက်သည်1042ခုနှစ်တွင်ငလျင်တန်းကြောင့်ပလီ၏အစိပ်ပိုင်းတစ်ချို့ပြိုပြန်ရာဖာတီမစ်မွတ်စလင်ဘာသာရေးခေါင်းဆောင်လက်ထက်ပြန်လည်တည်ဆောက်ပြီးယနေ့တိုင်ရှိနေသောပလီဖြစ်ပေ၏ခေတ်အဆက်ဆက်အုပ်ချုပ်သူကပလီကြီးအားမြုပ်မြင်မောမန်တိုးချဲ့သဖြင့်ရွှေရောင်အမိုးအခုံးကြီးနှင့်အတွင်းပြင်မောမှန်ထားသောပလီကြီးအားတွေ့နိုင်မိသည်1009ခုနှစ်တွင်ခရစ်ယာန်ခရူစိတ်တပ်များ၏လက်ထဲကျရောက်သည့်ဖြင့်ပလီကြီးကိုဘုရင်ဆံမြန်းရနန်းတော်အဖြစ်အသုံးပြု၍ Dome of the Rock ကိုဘုရားကျောင်းအဖြစ်အသုံးပြုပြုပြင်မောမှန်လေ၏ယနေ့ဂျေရုဆလင်မြို့ဟောင်းသည်အစ္စရေးတို့၏ထိန်းချုပ်မှုအောက်မှရှိပြီးအယ်အာခ်ဇာပလီကြီးမှမူဂျော်ဒန်ပါလက်စတိုင်းပူပေါင်းမွတ်စလင်အဖွဲ့ကြီးထိန်းချုပ်မှုအောက်၌ရှိသည်အင်ပါယာအမျိုးမျိုးတို့၏လက်ထဲမှဟိုလီလန်ကမ္ဘာသမိုင်းကိုလေ့လာကြည့်လျင်ခေတ်တစ်ခေတ်မှာလူစန်းကောင်းတယောက်အင်ပါယာတစ်ခုအောင်မြင်ဖြစ်ထွန်းသည်ကိုတွေ့ရသည်ဟိုလီလန်ဟူသောအရှိအလဲပိုင်းဒေတာလေးကရှင်ကြီးဝမ်းရှင်ငယ်ဝမ်းဝင်မှုသောဒေတာဟုဆိုရပေမည်အာရှနှင့်ဥရောပအင်ပါယာအသစ်တွေပေါ်လာတိုင်းဟိုလီလန်ကထိုအင်ပါယာပိုင်ဆိုင်မှုတွေဝင်စမြဲဖြစ်လာသည်ထို့ကြောင့်အင်ပါယာများအကြောင်းအနည်းငယ်ပြောပြလိုပါသည်ကမ္ဘာတဝန်းအင်ပါယာများစွာရှိခဲ့ဘူးတော်လဲအရှိအလဲပိုင်းဒေသရှိအင်ပါယာများအကြောင်းကိုရေးပြရန်အထူးလိုအပ်မည်ဖြစ်သည်အရှိအလဲပိုင်းမှအင်ပါယာများ Middle Eastern Empires ခရစ်တော်မပေါ်မီ BC 5000မှခရစ်တော်ပေါ်ပြီး1924ခုနှစ်အထိအရှိအလဲပိုင်းဒေသ၌အင်ပါယာအမျိုးမျိုးပေါ်ပေါက်ခဲ့လေသည်လူတို့သည်မျိုးနွယ်စုလူနည်းစုမှသည်လူမျိုးပေါင်းစုံဒေသပေါင်းစုံပါဝင်သောအင်ပါယာကြီးများထူထောင်နိုင်မှုကြောင့်အတွေ့မြင်သည်များဤပညာအသည်များနှင့်ဘာသာတရားအသည်များကိုရှာဖွေတွေ့ရှိကာဖြန့်ဝေနိုင်ခဲ့ကြောင်းတွေ့ရပေသည်အရှိအလဲပိုင်းဒေသသည်မွတ်စလင်ဘာသာထွန်းကားပြီးနောက်900စုမှစ၍မွတ်စလင်ကြီးစိုးသောအင်ပါယာဖြစ်ခဲ့လေသည်သို့သောရောမတို့၏အရှေ့ပိုင်းအင်ပါယာဖြစ်သောဗာဇင်တိုင်းအင်ပါယာသည်လည်းအရှိအလဲပိုင်းဒေသကိုနှစ်ပေါင်းများစွာကြီးစိုးခဲ့ဘူးသည် BC 1500မတိုင်ခင်အရှိအလဲပိုင်းဒေသမက်ဆိုပိုတေးမီးယားဒေသသည်မြေဩဇာကောင်းမွန်သောဒေသဖြစ်သဖြင့်ရေကြီးရာမျက်နှာရာသွာလာနေထိုင်သောလူမျိုးစုတို့အတီတကျနေထိုင်ရာဒေသဖြစ်လာခဲ့သည်ဆူမာရီယန်လူမျိုးတို့သည်စာပေထွန်းကားခြင်းလေသင်မောတည်ဆောက်နိုင်ခြင်းငင်းလဲစသောဘိန်းပါသည့်ရင်းများကိုတီထွင်အသုံးပြုနိုင်ခြင်းကြောင့်လူအဖွဲ့စည်းတိုးတက်လာစေသည်နှစ်ပြိတ်စေတာကြာညောင်းလာသောအခါမက်ဆိုပိုတေးမီးယားဒေသသည်လူယဉ်ကျေးမှုထွန်းကားရာအရက်လူမျိုးစုများကြီးပွားရာကြာဆုံးရာသမိုင်းများနှင့်ပြည့်နေသောနေရာဒေသကြီးဖြစ်လာသည်အာစီးရီးယန်အင်ပါယာလိုက်ဒီယန်ဘီယန်နိုင်ငံLydian Kingdom မိုနီရှန်ပြည်နိုင်ငံတို့သည်ယဉ်ကျေးသောလူအဖွဲ့အစည်းစာပေယဉ်ကျေးမှုထွန်းကားသောအဖွဲ့အစည်းများဖြစ်လာသည်သူတို့၏စာပေယဉ်ကျေးမှုထွန်းကားမှုများသည်ပဝင်းကျင်လူအဖွဲ့အစည်းများကိုများစွာလွှမ်းမိုးလာသည်မက်ဆိုပိုတေးမီးယား၏အနောက်မြောက်ဘက်တွင် Hittites လူမျိုးနွယ်တို့ကစာပေစတင်တည်ထွင်အသုံးပြုနိုင်သောလူမျိုးဖြစ်သည်အနောက်တောင်ဘက်တွင်ဤချင်းလူမျိုးတို့ရှင်သန်ကြီးထွားပြီးကမ္ဘာအရှိအကြဆုံးအမြင့်မားဆုံးလူနေမှုစနစ်ကိုဖော်ဆောင်နိုင်ခဲ့သောလူမျိုးဟုသမိုင်းဆရာတို့ကသဘောတူကြသည်ဆူမေရီယန်အင်ပါယာသို့မဟုတ်အခါရီယန်အင်ပါယာဆူမေရီယန်တို့သည်ဓာလန်လက်နက်များတည်ထွင်၍အင်အားရှိသောစစ်တပ်ကိုထူထောင်ကာမ
နည်းမြေများချဲ့ထွေနိုင်ခဲ့ကြလေသည်ဆူမေရီယန်ပြင်စာဂွန်ဒီဂရိတ်2334 BC 2289 BC အတွင်းတကိုးကြီးသောဘုရင်ဖြစ်အရှိအလဲပိုင်းဒေတာကိုပထမဆုံးစိုးမိုးသူဖြစ်သည်အရှိအနောက်ကုံသွဲမှုထွန်းကားကရွှေခေတ်တစ်ခုကိုထူထောင်နိုင်ခဲ့သည်နာရန်ဆင်လက်ထက်တွင်လေဘနွန်စီးရီးယားပါလက်စတိုင်းနယ်မြေများသည်ဆူမေရီယန်အင်ပါယာရဲ့ပါဝင်ခဲ့တော်လဲနောက်တွင်ဆူမေရီယန်အင်ပါယာချုပ်ငြိမ်းသွားခဲ့လေတော့သည်အီဂျစ်ဘာဘီလိုနီးယားနှင့်ဟစ်တိုက်အင်ပါယာများ BC 1900-1450 BC 1560 BC 1080နှစ်များတွင်အီဂျစ်အင်ပါယာကအရှိအလယ်ပိုင်းဒေသကိုစိုးမိုးသောနှစ်ဖြစ်သည် BC 1400တွင်အီဂျစ်တို့သည်မြောက်ဘက်ဆီးရီးယားဒေသမှအာဖရိကရှိဆူဒန်နိုင်ငံတိုင်အောင်နည်းမြေချဲ့ထွေနိုင်ခဲ့ကြသည်။ဘုရင်အာမန်ဟိုတပ်3လက်ထက်တွင်ကြွယ်ဝချမ်းသာမှုတကိုးကြီးထွားမှုနိုင်ငံရေးစီးပွားရေးတိုးတက်မှုအရှိဆုံးသောကာလဖြစ်သည်။အခေဒီယန်အင်ပါယာ2334 BC 2154 BC မက်ဆိုပိုတေးမီးယားအလယ်ပိုင်းအခါမျိုးကိုဗဟိုပြု၍အခါဒီယန်အင်ပါယာသည်BC 2334 BC 2154တွင်ပေါ်ထွန်းခဲ့သည်အခါရီယန်ဘာသာစကားနှင့်ဆူမေရီယန်ဘာသာစကားပြောသောလူမျိုးစုတို့နေထိုင်ကြသည် BC 24ရာစုတွင်အခါရီယန်ပြင်စာဂွန်ဒီဂရိတ်လက်ထက်တွင်အခါရီယန်အင်ပါယာထဲသို့ပါဝင်ခဲ့သည်အခါရီယန်ပြင်စာဂွန်ဒီအခါရီယန်နှင့်ဆူမေရီယန်တို့ကိုပေါင်းစည်းစေကအခါရီယန်အင်ပါယာကိုတည်ထောင်ခဲ့ခြင်းဖြစ်သည်အခါရီယန်ပြင်စာဂွန်ဒီဂရိတ် BC 2334တွင်အရှိအလယ်ပိုင်းဒေသကိုစိုးမိုးကာပထမဆုံးအင်ပါယာဖြစ်ရွှေခေတ်တစ်ခေတ်ကိုထူထောင်ခဲ့လေသည်အခါရီယန်အင်ပါယာသည်ဘာဘေးရီယန်ဂူဒီယန်တို့၏လက်ချက်ဖြင့်2154တွင်ပျက်စီးသွားသည် BC 2154တွင်အာစီးရီယန်တို့ကအခါရီယန်လက်မှလွတ်မြောက်ကာတီးခြားရပ်တည်ခဲ့သည် BC 2154တွင်အခါရီယန်အင်ပါယာကျဆုံးသောအခါမြောက်ပိုင်းတွင်အာစီးရီယန်လူမျိုးနှင့်တောင်ပိုင်းတွင်ဘာဘီလိုနီးယန်လူမျိုးတို့နှစ်ပိုင်းကွဲသွားလေသည်နောက်တွင်ဘာဘီလိုနီးယန်တို့တကိုးကြီးထွားကာဘာဘီလိုနီးယန်အင်ပါယာဟူ၍ဖြစ်လာသည်ဘာဘီလိုနီးယန်အင်ပါယာ BC 1696-1654ဘာဘီလိုနီးယန်ဒေသသည်မက်ဆိုပိုတေးမီးယားတောင်ဘက်နှင့်အလယ်ပိုင်းကြားရှိဒေသဖြစ်သည် BC 3500ပတ်ဝန်းကျင်လောက်ကတည်းကအခါရီယန်ဆူမေရီယန်လူမျိုးတို့တည်ရှိခြင်းကပင်ရှိခဲ့သောလူမျိုးစုဖြစ်သည်သို့သော BC 1969မှ BC 1654ထိဘာဘီလိုနီးယန်အင်ပါယာဟူ၍ဖြစ်လာသည်သို့သော BC 1969 BC 1654မှဘာဘီလိုနီးယန်အင်ပါယာဟူ၍ဖြစ်လာသည်အထူးသဖြင့်ဟမ်မူရာဘီဘုရင်လက်ထက်တွင်တကိုးကြီးထွားဩဇာအကြီးမားဆုံးဖြစ်သည်ဟမ်မူရာဘီဥပဒေသည်ယနေ့ထင်ရှားသောဥပဒေတစ်ခုဖြစ်သည်ဟမ်မူရာဘီဘုရင်ကွယ်လွန်ပြီးနောက်ပိုင်းဘာဘီလိုနီးယန်အင်ပါယာကျဆုံးသည်အာစီးရီယန်အင်ပါယာ2500 BC 605 BC မက်ဆိုပိုတေးမီးယားဒေသတွင်အာစီးရီယန်တို့သည်အဓိကလူမျိုးတစုဖြစ်ပြီး BC 3500လောက်ခရဲကတမိုင်းရှိခဲ့သည်ဆူမေရီယန်အခါရီယန်နှင့်ဘာဘီလိုနီးယန်တို့ကဲ့သို့ပင်တကိုးကြီးထွားခဲ့သောလူမျိုးဖြစ်သည်ယနေ့ဆီးရီးယားအီရတ်နှင့်တူရကီနိုင်ငံတို့ရှိရာဒေသဖြစ်လေသည်တမာကျန်းစာပါနီးနီဝေမြို့သည်အာစီးရီယန်တို့၏မြို့တစ်မြို့လည်းဖြစ်လေသည်အာစီးရီယန်ဒေသသည်မက်ဒီယန်အင်ပါယာအာခေမဲနစ်အင်ပါယာမက်ဒီโดနီးယန်အင်ပါယာ၊ဆလူးစစ်အင်ပါယာ၊ပါတီရှန်အင်ပါယာ၊ရောမအင်ပါယာ၊ဆက်စေးနီးယန်အင်ပါယာနှင့်အာရဗ်မွတ်စလင်အင်ပါယာများအောက်ကျရောက်ခဲ့ပူးသည်နီယိုဘာဘီလိုနီးယန်အင်ပါယာ625 BC 539 BC အာစီးရီးယန်လက်အောက်မှ BC 625တွင်ဘာဘီလိုနီးယန်တို့လွတ်မြောက်ကာဘာဘီလိုနီးယန်တို့တဖန်ဘယင်နာဘိုပိုလာဇာလက်ထက်အင်အားတောင့်တင်းလာသည် BC 612တွင်
အာစီးရီးယန်းမြို့တော်နီနေဝေကိုတိုက်ခိုက်အောင်မြင်ကဘာဘယ်လိုနီးယန်းအင်ပါယာမြို့တော်ကိုဘာဘယ်လုံတို့တဖန်ရွှေ့ပြောင်းနိုင်ခဲ့သည်ဘာဘယ်လိုနီးယန်းတကိုကြီးထွားခြင်းတွင်စီးပွားရေးစိုက်ပျိုးရေးဘိသူကအတတ်ပညာနှင့်အမှုပညာသိပ္ပံနည်းပညာတို့ထွန်းကားခဲ့သည် BC 539တွင်မက်ဆိုပိုတေးမီးယားအရှေ့ဘက်ရှိပါရှန်လူမျိုးတို့တကိုကြီးထွားလာကဘာဘယ်လုံအင်ပါယာကတစ်စခန်းရပ်သွားလေသည်ယနေ့အီရတ်ကူဝိတ်စီးရီးယားတူရကီအီဂျစ်ဆော်ရီဂျော်ဒန်အီရန်လေဘနွန်အစ္စရေးပါလက်စတိုင်းစိုက်ပရက်စ်တို့သည်ဘာဘီလိုနီးယန်အင်ပါယာထဲပါဝင်ခဲ့ဘူးလေ၏ပါရှန်အင်ပါယာအခေမနစ်အင်ပါယာ BC 350-330ပါရှန်လူမျိုးတို့သည်အာစီးရီးယားနှင့်အီရန်လူမျိုးတို့လက်အောက်၌နေထိုင်ခဲ့ကြသည် BC 552မှBC 550တွင်ပါရှန်လူမျိုးတို့က Medes Empire ကိုပုံကန်က Cyrus the Great ဦးဆောင်မှုဖြင့်စစ်ပွဲကိုနိုင်လေ၏ဤသို့ဖြင့် BC 553တွင်ပါရှန် Empire ကြီးဖြစ်ပေါ်လာလေတော့သည်ပါရှန် Empire သည်အရှိအနောက်ဒေသကိုအစွဲပြု၍ Balkan ဒေသအရှိဥရောပထိတိုက်ခိုက်သိမ်းပိုက်ကာ Empire သမိုင်းတစ်လျှောက်အကျယ်ပြန့်ဆုံး Empire ဖြစ်သမိုင်းဝင်လေ၏ယူရိုကရေစီအုပ်ချုပ်ရေးစနစ်လန်တရာဖောက်လုပ်ရေးစနစ်စာပို့စနစ်ရုံသုံးဘာသာစကားတီထွင်သောစနစ်အစိုးရရုံသုံးဘာသာစကားတီထွင်သောစနစ်အစိုးရရုံများစနစ်ကြီးစားတံများကြီးမားစွာဖွဲ့စည်းထားသောစနစ်များထွန်းကားသည်ဘာဘီလိုနီးယန်ဘုရင်နေဘူးခြေနေစာလက်ထက် BC 605တွင်ဂျူဒာဘုရင်နိုင်ငံကိုသိမ်းပိုက်ပြီးနောက်ဂျူးများကိုဘာဘီလုန်သို့ခေါ်ဆောင်သွားခဲ့ဘူး၏။ဘုရင်နိုင်ငံ Greek The Kingdom of Macedon Alexander III of Macedon 336 BC 323 BC Alexandra သည် Argia နန်းဆက် Argia Dynasty ဖခင် Philip II ၏သားဖြစ်သည်။နောက်တွင်ရှေးခေတ် Greek တို့၏ Macedon ဘုရင်နိုင်ငံ၏ဘုရင်ဖြစ်လာသည်။အသက်20အရွယ်ဘုရင်ဖြစ်လာပြီးသူ့ဘဝကိုစီရင်စီရတဲ့၌သာမြုံနှံထားသူဖြစ်သည်သူသည်အရှိမြောက်ဖက်တိုင်းနယ်မြေချဲ့တွင်အောင်နိုင်ခဲ့သူစစ်သူကြီးတူဖြစ်သည်အထွေခေါ်ရှင်ဂရိလူမျိုးအရစ္စတိုတဲ၏တပည့်ရင်းလဲဖြစ်သည် BC 334တွင်အာခေမနစ်အင်ပါယာပါရှန်အင်ပါယာကို10နှစ်ကြာစစ်ပွဲဆင်နွှဲ၍ဘာဘီလုန်မြို့တော်အပါအဝင်ပါရှန်အင်ပါယာတစ်ခုလုံးကိုအောင်နိုင်ခဲ့လေသည်အိန္ဒိယနိုင်ငံပန်ချက်ပြည်နယ်ကိုအောင်မြင်ပြီးနောက်ဘာဘီလုန်သို့ပြန်လာက BC 32ခုတွင်ဘာဘီလုန်၌သေဆုံးသည်သူ၏အင်ပါယာသည်အကျယ်ပြန့်ဆုံးဖြစ်ခဲ့ကဂရိအင်ပါယာဖြင့်အကျယ်ပြန့်ဆုံးဖြစ်ခဲ့သည်ဂရိယဉ်ကျေးမှုသည်ထွန်းကားပြီးဟယ်လင်နစ်တင်လူအဖွဲ့စည်းပေါ်ထွန်းခဲ့သည်အမှုပညာနယ်မြေသိရှာခြင်းစာပေယဉ်ကျေးမှုကဆက်ယုံများမိသူကအစာအုပ်များဂီတအမှုပညာသင်္ချာနှင့်အတွင်းခေါ်ဘာသာရများသိပ္ပံပညာရများထိုခေတ်တွင်အထူးတိုးတက်ခဲ့သည်ဂရိတို့၏နယ်မြေချဲ့တွင်မှအောင်မြင်ဖြစ်ကာဟယ်လင်နစ်တင်နိုင်ငံတော်များကိုအနောက်တောင်အာရှတွင်ဆလူးစစ် Kingdom of Ragamon အရှေ့မြောက်ဘက်အာဖရိကတိုက်တွင် Ptolemaic Kingdom တောင်အာရှတွင် Greco-Bactrian Kingdom Indo-Greek Kingdom ဂရိအင်ပါယာအတွင်းမှပေါ်ထွက်ခဲ့သည်ဤသို့ဖြင့်အာရှနှင့်အာဖရိကတိုက်တို့တွင်ဂရိယဉ်ကျေးမှုထွန်းကားသောမြို့တော်များပေါ်ပေါက်ခဲ့လေသည်ဂရိဘာသာစကားကိုအသုံးပြုလာကြသည်အလက်ဇန္ဒရာဘုရင်ကွယ်လွန်ပြီးနောက်သူ၏အင်ပါယာထဲတွင်ပြည်ရင်းစစ်များစွာဖြစ်ပွားကာအင်ပါယာအသင်းများပေါ်ပေါက်လာခဲ့သည်သူ၏မိတ်ဆွေစစ်သူကြီးသည်အင်ပါယာအတွင်ပုံကံမှုများကိုတိုက်ခိုက်နှိမ်နှင်းရင်းဂရိအင်ပါယာကိုတည်တက်အောင်ကြိုးပမ်းခဲ့သည်ရှင်ယောမမြို့တော်ဟောင်းသည် BC 800အချိန်ကလေးကစတင်တည်ရှိကယောမလူမျိုးတို့ယဉ်ကျေးမှုသည် AD 500တိုင်အောင်ထွန်းကားခဲ့သည်ယောမဘုရင်နိုင်ငံတော် BC 953 BC 509ဘုရင်အုပ်ချုပ်သောနိုင်ငံအဖြစ် BC 953တွင်စတင်ခဲ့ပြီး Romulus မှာပထမဦးဆုံးဘုရင်ဖြစ်သည်ဘုရင်50မြောက်ဖြစ်သော Tarquinius Superbus BC 535 BC 504တွင်
မင်းရင်စနစ်အဆုံးသက်ကရိုမန်ရီပဘလစ်ပြည်သူတင်မြောက်သောကိုယ်စားလှယ်များအုပ်ချုပ်သောနိုင်ငံအဖြစ်သို့ပြောင်းလဲခဲ့သည်ပြည်သူအုပ်ချုပ်သောရောမနိုင်ငံတော်ရိုမန်ရီပဘလစ်509 BC ရောမဘုရင်ထာကွီနီယပ်စ်သည်စစ်တိုက်ထွက်နေချိန်နန်းတော်၌ကျန်ခဲ့သောသားဆက်ဆက်ထာကွီနီယပ်စ်ကအမျိုးကောင်းသမီးလူဖရေးစီယာကိုအာရမပြုခြင်းမှုဖြစ်၏လူရှက်စ်ဘရူဒက်စ်ဦးဆောင်သောယောမလွတ်တော်အတွင်ဝင်ရောက်ကဘုရင်ဤသားကသူမအားမတရားပြုခြင်းကြောင့်ပြောဆိုပြီးသူမကိုသူမဓမြောင်ဖြင့်အဆုံးစီရင်သွားလေ၏ယောမလွတ်တော်အမတ်များကဤအပြုမှုကိုရှုံချကဘုရင်စနစ်ကိုအဆုံးသတ်ရန်မဲခွဲကြပြီးပြည်သူအုပ်ချုပ်သောနိုင်ငံအဖြစ်သို့ပြောင်းလဲရန်ဆုံးဖြတ်ခဲ့လေသည်ဘရူဒက်စ်ကိုစစ်တပ်ကထောက်ခံသဖြင့်ဘုရင်နှင့်သူမိသားစုကိုတိုင်းပြည်မှနှင်ထုတ်ကာပြည်သူယောမနိုင်ငံတော်အဖြစ် BC 509တွင်ပြောင်းလဲခဲ့ကြသည်ယောမအင်ပါယာရိုမန်အင်ပါယာပြည်သူတင်မြောက်သောကိုယ်စားလှယ်များနှင့်အုပ်ချုပ်သောစနစ်သည်နှစ်ပေါင်း500များတည်တံ့ခဲ့သည်သို့သောပြည်တွင်းစစ်ပေါင်းများစွာဖြစ်၍နိုင်ငံရေးမတည်ငြိမ်မှုများလည်းဖြစ်ပေါ်လာ၏ BC 49တွင်ဂျူလီယပ်စီဇာဟူသောနိုင်ငံရေးသမားစစ်သူကြီးတဦးပေါ်ထွန်းလာကလွှတ်တော်ကသူအားအာနာကုံအဘေးကအာနာရှင်စနစ်ပြန်လည်ထွန်းကားလာလေသည်သို့သောဂျူလီယပ်စီဇာကိုမာကတ်စ်ဘရူတက်နှင့်လွှတ်တော်အမတ်များပေါင်း၍လှုပ်ကြံသဖြင့် BC 44ခုနှင့်မတ်လ15ရက်တွင်စီဇာကွဲလွန်သွားခဲ့သည်ဤသို့ဖြင့်သူ၏အမွေအစားအမွေခံသားအော့ဂတ်စတက်အော်တေဗီယန်အမည်ဖြင့်ယောမအင်ပါယာကြီးကိုထူထောင်နိုင်ခဲ့သည်ယောမအင်ပါယာသည်ဥရောပတွင်မက်ဒီတရေးနီးယန်ပင်လယ်တဝိုက်ဒေသများနှင့်အာဖရိကတိုက်အာရှတိုက်များထိတိုင်နယ်မြေကျယ်ဝန်းလေသည်ယောမမြို့တော်သည် BC 100နှင့် AD 400ကြားတွင်အကြီးမားဆုံးမြို့လူဦးရေအများဆုံးမြို့တော်ဖြစ်ထင်ရှားလာသည်နောက်တွင်ကွန်စတန်တီနိုပယ်သို့ယောမအင်ပါယာ၏မြို့တော်ကိုပြောင်းရွှေ့တည်ဆောက်ကာအကြီးကျယ်အခမ်းအနားဆုံးမြို့တော်ဖြစ်ခဲ့လေ၏ကွန်စတန်တိုင်ဘုရင်ကယောမအင်ပါယာကိုဗဇန်တိုင်းအင်ပါယာဖြစ် AD 330မှ AD 120တွင်ပြောင်းလဲထူထောင်ခဲ့လေ၏။ယောမမျိုးမှဗဇန်တိုင်းမျိုးသို့အုပ်ချုပ်ရေးဗဟိုပြုမှုကိုပြောင်းလဲသည်။ကွန်စတန်တိုင်းဘုရင်ကသူ့အမည်ကိုအစွဲပြု၍ကွန်စတန်တီနိုပယ်ဟုမြို့တော်တည်ထောင်ကပြောင်းသွားခြင်းကြောင့်ယောမမျိုးတော်၏လူမှုရေးကိစ္စအဝဝတို့သည်ရိုမန်ကက်သလစ်အသင်းတော်ယဟန်မင်းကြီးလက်ထဲရောက်ရှိလာသည်။ထို့ကြောင့်ယဟန်မင်းကြီး၏ဩဇာတလာကြောင်းတွေ့ရလေသည်ကွန်စတန်တီနိုပယ်တွင်ဂရိဩဒရော့စ်ထွန်းကားလာသည်အရှိကက်သလစ်အသင်းတော်ဖြစ်အတိမတ်ပြုပြီးယောမကက်သလစ်အသင်းတော်ကိုအနောက်ဘက်အသင်းတော်ဟူ၍ခေါ်ကာနောင်တွင်နှစ်ချမ်းကွဲလေ၏လက်တင်အင်ပါယာ AD 1204-1267 Latin Empire of Constantinopleမွတ်စလင်တို့နှင့်နှစ်ပေါင်း200ကျော်ဆင်နွှဲခဲ့သောခရူစိတ်စစ်ပွဲ9ကြိမ်ရှိခဲ့လေ၏။စတုထအကြိမ်ခရူစိတ်တို့စစ်ကြီးလာရာကွန်စတန်တိုင်မြို့တော်ကိုသိမ်းပိုက်ပြီးလက်တင်အင်ပါယာဖြစ်အုပ်ချုပ်လေ၏။ခရူစိတ်တို့ကကွန်စတန်တီနိုပယ်ကိုဖျက်ဆီးခဲ့မှုကြောင့်ယောမအသင်းတော်နှင့်ဂရိဩဒရော့အသင်းတော်တို့သည်ပြန်လည်ဆင့်ဆက်၍မရတော့ဘဲအပြင်းတိုင်ကွဲသွားရသည်။ AD 1261တွင်ဗဇန်တိုင်းတို့ကလက်တင်အင်ပါယာဘယ်လ်ဒွင်2ကိုနှမ်းချကာဗဇန်တိုင်းအင်ပါယာကိုပြန်လည်ထူထောင်လေသည်သို့သော AD 1451တွင်မွတ်စလင်တို့၏အော်တိုမန်အင်ပါယာထဲသို့ကျဆုံးသွားကာဗဇန်တိုင်းအင်ပါယာကျဆုံးသွားလေတော့သည်ကွန်စတန်တီနိုပယ်သည်ယခုအခါတူရကီနိုင်ငံ၏မြို့တော်အစ္စတန်ဘူဖြစ်ထာဝစဉ်ပြောင်းလဲသွားရသည်အပိုင်း7ဒီမှာပဲပြီးဆုံးပါပြီရှင်